အားလုံးပဲမင်္ဂလာပါဗျကျွန်တော်တို့ရဲ့ Burmese Animator Channel ကနေကြိုဆိုပါရစေဒီနေ့ကျွန်တော် CorelDRAW နဲ့ထိုက်ကြည့် logo လေးကိုပြုလုပ်သွားမှာဖြစ်ပါတယ်မိတ်ဆွေတို့နောက်ကနေလိုက်လို့ကြည့်ပါဗျပထမဦးဆုံးကျွန်တော်တို့ ellipse tool လေးကိုနှိပ်ပြီးတော့ control ကိုဖိပြီးတော့ drag ဆဲမယ်ဆက်ပြီးရင်ကျွန်တော်တို့ဒီရဲ့ height နဲ့ဒီရဲ့ white ပေါ့နော်ဒီ cycle လေးရဲ့ height နဲ့ white ကိုကျွန်တော်တို့ချိန်ပါမယ်ဒီမှာကျွန်တော်တို့100ထားမယ်နော်100 by 100ပေါ့ဗျာထားပြီး enter ခောက်ပြီးရင်ဒီ cycle လေးကိုကျွန်တော်တို့ copy ကူးမယ်ဗျာနော် control C control V copy ကူးပြီးသွားရင်ကျွန်တော်တို့ဒီမှာ height နဲ့ white ကို50 by 50 50 by 50ထားမယ်နော်50 enter ခောက်ပြီးရင်ဒီစဝိုင်းအကြီးကိုအသေးကိုကျွန်တော် select မှမှာဖြစ်တဲ့ကြောင့်အသေးရမှတ်ပြီးသား shift key လေးကိုနှိပ်ပြီးတော့ကျွန်တော်တို့အကြီးကို sorry ဗျာနော်ဒီ page 2လေးနှိပ်ကင်ပြီးတော့မှ shift key လေးကိုနှိပ်ပြီးတော့ကျွန်တော် select မှတ်လိုက်ပြီးရင် T ကိုနှိပ်အပြင် select ပြန်ဖြုတ်ပြဖြုတ်ပြီးရင်ကျွန်တော်တို့စဝိုင်းအသေးကို control C control V ဆိုပြီး copy ပွားပြီး control လေးကိုနှိပ်ပြီးတော့ကျွန်တော်တို့အောက်ကို drag ဆွဲလိုက်ဒါဆိုရင်အထက်မှာစဝိုင်းအသေးလေးတစ်ခုဖြစ်သွားပြီအဲဆိုရင်ကျွန်တော်တို့ကဒီစဝိုင်းလေးတွေကိုဒီမှာ smart fail ဆိုတဲ့အားလေးနဲ့အရောင်လေးဖြစ်ပြီနော်ဒီမှာသူကြိုက်တဲ့အရောင်လေးခဏဖြစ်နေတယ်โอเคနော်ဒီပုံစံဖြစ်သွားပြီဗျအဲ့လိုဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီစဝိုင်းဒါဆိုရင်ဒီပုံစံဖြစ်သွားပြီနော်ဒီစဝိုင်းအသေးကိုအကြီးကို select မှတ်ပြီးရင်ဒီမှာ well ဆိုတဲ့ဟာလေးကိုနှိပ်လိုက်ဒါဆိုရင်သူကတစ်ခုလေးဖြစ်သွားပြီအဲဒါနောက်တစ်ချက်နှိပ်ပြီးတော့ rotate လုပ်မဲ့ပုံစံလေးထားပြီးတော့ကျွန်တော်တို့ကဒီ center လေးကိုကျွန်တော်တို့ဒီအလဲကောင်းမှာထားလိုက်မယ်ထားပြီးကျွန်တော် rotate control C control V ဆိုပြီး copy ပွားပြီးတော့ကျွန်တော်လှည့်ပါမယ် control လေးကိုကင်ပြီးလှည့်ပါဗျာနော်ဒါဆိုရင်သူညီညာလေးဖြစ်သွားဒါဆိုရင်အခုဆိုရင်ကျွန်တော် software လေးကဒီပုံစံလေးဖြစ်လာပြီနော်အဲ့ဒါကိုအားလုံးကို select ဟောပေးပြီးတော့ shift key လေးကိုနှိပ်ပြီးတော့ pay down လေးနဲ့တွက်နေလိုက်ပါနော် okay အဲဆိုရင်ကျွန်တော်တို့ကဒီပုံစံလေးဖြစ်သွားပြီ okay နော်အဲဆိုရင်ကျွန်တော်တို့ကဒီမှာ select shift key လေးနဲ့နှိပ်ပြီးတော့အကုန်လုံး select မှတ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့က shift key လေးနဲ့ pay down လေးနဲ့တစ်ချက်နှိပ်အဲဆိုရင်ဒီပုံစံလေးဖြစ်သွားပြီအပေါ်ကစဝိုင်းလေးကိုကျွန်တော်တို့တန်းပိုင်းတန်းထားအောင်ဗျာနော် white ကိုတန်း height ကိုတန်းပြီး enter ခောက် okay အောက်ကစဝိုင်းကိုလည်းထိုနည်းတူသွားပဲကျွန်တော်တို့တန်းပိုင်းတန်းထားမယ် white ကိုလည်းတန်း height ကိုလည်းတန်းထားပြီး enter ခောက် okay ဒီပုံစံလေးဖြစ်သွားပြီအပေါ်ကအရောင်လေးကိုမဲရောင်လေးချိန်မယ်အောက်ကအရောင်လေးကိုဖြူရောင်လေးထားမယ်ဒီစဝိုင်းကြီးကို delete လုပ်ပါမယ်လုပ်ပြီးရင်သူ့ရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဒီဘက်မှာဖြူသူ့ရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ဒီဘက်မှာမဲဒီပုံစံလေးကျွန်တော်တို့ရသွားပြီပါဗျာအဲအားလုံးကို select ပြီးဒီမှာ2.0 လေးထားပြီးပါဗျာနော်အဲဆိုရင်ကျွန်တော်တို့အခုlogo လေးတစ်ခုကျွန်တော်တို့ထိုက်ကြည့် logo လေးတစ်ခုပုံစံတူလေးကျွန်တော်တို့ရသွားပြီပါဗျာဒါပေမဲ့ထိုက်ကြည့် logo မှာသူကဒီအမဲကဒီဘက်မှာဖြစ်နေရမယ်ဆိုတော့ကျွန်တော်တို့အနေနဲ့စမ်းကြည့်ပါမယ်ဒါဆိုရင်ထိုက်ကြည့် logo ရဲ့ပုံစံကဒီပုံစံဖြစ်ဒါထိုက်ကြည့် logo အမှန် position ပေါ့ဗျာဖြစ်သွားပြီပေါ့ဒါဆိုဒီပုံစံလေးရသွားပြီဒါဆိုရင်ထိုက်ကြည့် logo လေးတစ်ခုကျွန်တော်တို့ပြုလုပ်ပြတာပြီးသွားပါပြီဗျအားလုံးပဲနောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ဆက်လက်တွေ့ကြမယ်ဗျာနော်အားလုံးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ဗျာ